ဒီ talk ကနေပတ်သက်တဲ့ lab တွေကိုလုပ်လို့ရတယ်ပေါ့ okay ကျေးဇူးများကြီးပါတယ်အားဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ် video အကြိမ်တွေ့တာပေါ့